စစ်အာဏာသိမ်းပြီးတဲ့နောက်နှစ်နှစ်ကျော်ကာလအတွင်းမြန်မာနိုင်ငံမှာစစ်တပ်လက်ချက်ကြောင့်ဒီမိုကရေစီအရေးလှုပ်ရှားသူတွေနဲ့အရက်သားပြည်သူစုစုပေါင်း4083ယောက်သေဆုံးခဲ့ရတယ်လို့နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ကစက်တင်ဘာလ12ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်အဲ့ဒီသေဆုံးမှုတွေဟာစစ်တပ်ကအာဏာစတင်ခဲ့တဲ့2020ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်စက်တင်ဘာလ12ရက်နေ့အထိလန်လန်မီတလောက်ကောက်ယူထားတဲ့စည်ရင်းဖြစ်တယ်လို့ဆိုပါရယ်။မြေပြင်မှာဖြစ်ပွားနေတဲ့အချက်အလက်တွေဟာအခုထက်ပိုများနိုင်တယ်လို့လည်း AAPP ကဆိုထားပါရယ်။အခုထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ AAPP တာဝန်ရှိသူတွေကိုဖုန်းနဲ့အီးမေးလ်တွေကနေတဆင့်ဆက်သွယ်ခဲ့ပေမဲ့လည်းအဆက်အသွယ်မရရှိခဲ့ပါဘူး။ကရင်မျိုးသားအစီအယုံ KNU ပြောခွင့်ရသူပဒုစောကလေးစီကတော့အခုလိုလူပေါင်း4000ကျော်အထိတည်ဆုံခဲ့ရတာဟာစစ်တပ်အနေနဲ့ဆေးရဆွေးမှုမြောက်တက်ကျူးလွန်မှုတွေကိုလှုပ်ဖို့ဝင်မလေးကြောင်းပြသနေတာဖြစ်တယ်လို့ဆိုပါရယ်ဆေးရဆွေးမှုမြောက်တက်ကျူးလွန်မှုမျိုးကိုလှုပ်ဖို့အတွက်ကတော့သူတို့ပို့ပြီးတော့ဝင်မလေးဘူးဆိုတာလေကျွန်တော်တို့အဲ့ဒါကိုပြသရရောက်တော့ပေါ့နော်သူတို့ဘက်ကအဲ့လိုပဲလက်ရှိအနေအထားမှာသူတို့ဆက်ပြီးသွားဖို့ကျွန်တော်တို့ဒီလိုပဲမြင်ပါလေခင်ဗျာအနာသိမ်းပြီးတဲ့နောက်စစ်ကောင်စီစီမှဖမ်းဆီးခံရသူစုစုပေါင်း 24,860 ရှိခဲ့တယ်လို့ AAPP ရဲ့ထုတ်ပြန်ချက်ကဆိုထားပါတယ်။အဲ့ဒီအထည်က 9,295 ယောက်လွတ်မြောက်လာခဲ့ပြီးတော့ 19,465 ယောက်ကတော့ဆက်လက်ထိန်းသိမ်းခံထားရစေဖြစ်တယ်လို့ဆိုပါတယ်။ထိန်းသိမ်းခံထားရသူတွေအထည်က 8,311 ယောက်ကတော့ထောင်ဒဏ်ရမှတ်ခံထားရပါတယ်။နှွေဦးတော်လန်ရေးနဲ့ဆက်ဆက်လို့အကျဉ်းထောင်အသီးသီးမှာတည်ထောင်ရမှတ်ခံထားရသူစုစုပေါင်း 103 ယောက်နဲ့ရက်ွယ်သေးတဲ့ရှာမဲ့ခံထားရသူ43ယောက်စုစုပေါင်းသေးတဲ့ရှာမဲ့ခံထားရသူ143ယောက်ရှိတယ်လို့လည်းထုတ်ပြန်ချက်ကဆိုပါရယ်နောက်ထပ်119ယောက်ကတော့ရက်ွယ်ပြည်တဲ့ရှာမဲ့ခံထားရတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါရယ်ဒါအပြင်နိုင်ငံတော်ဝန်စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တိုက်ခိုက်မှုကြောင့်2020ခုနှစ်ကနေ2023ခုနှစ်စက်တင်ဘာလ12ရက်နေ့အထိစုစုပေါင်း434ယောက်တို့သေဆုံးခဲ့ရတယ်လို့ထုတ်ပြန်ချက်ကဆိုပါရယ်ဒီလိုပဲလေကြောင်းတက်ခဲမှုတွေကြောင့်2020ခုနှစ်ကနေအခုစက်တင်ဘာလ12ရက်နေ့အထိစုစုပေါင်း368ယောက်တည်ဆုံခဲ့ရပြီးအဲဒီအထက်မှာစကိုင်းတိုင်းက246ယောက်နဲ့တည်ဆုံမှုအများဆုံးဖြစ်ပါတယ်လက်ရှိမှာပြည်သူ့ကာကွယ်ရေးတပ်နဲ့တခြားတိုင်းရင်းသားလက်နက်ကိုင်တပ်တွေလှုပ်ရှားနေတဲ့အရက်ဒေသတွေကိုထိုးစစ်ဆင်မှုတွေရှိနေတဲ့အတွက်ဒေသခံပြည်သူတွေလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောကြားပါတယ်ရှင်